Amen. 아, 저는 오늘 제주도 오늘 배터리 하고, 저는 감사해야 돼, 태양. 고나스야 사이비오레 테마네 바네. 제주도 수라. Grace is God enjoined by man. 제주도 수라 피아킨 구라이베 피데 누가 피아고 무일료도 완묘로 야데 아치니 그쿠 피데 제주도 수 피아하 제주도 담 피라케 크리도 하 제주도 담 피라케 저너라 두고 엔조이 로로 미야 두 저너로 무일료로 미야 렉칸로 미야 사타오로 미야 티뚜로 미야 피니 သူက ကျေးဇူးတော် အနေနဲ့ ခုန ဖတ်တဲ့ စာ မှာလည်း ပါလိမ့်မယ် ယောဟန် 16 လာ 14 မှာ ကျေးဇူးတော် ဖြစ်သွားတယ် နှုတ်ကပတ်တော် ဟာ ကျေးဇူးတော် ဖြစ်သွား အဲ့တော့ ဖျံခီရဲ့ ဒီ စီမကိန်း ဖျံခီရဲ့ ယူရချက် စီမကိန်း တစ်ခုလုံးကို ဖျံခီက အကောင့်ထဲ ပေါ်တဲ့ အခါမှာ ကျေးဇူးတော် အားဖြင့်ပဲ ဖျားက အကောင့်ထဲ ပေါ်တာ ဖြစ်တယ် အဲ့တော့ကျေးဇူးတော်ကပါလဲဆိုတော့ကျွန်တော်တို့အားလုံးအများတော့အဖြစ်ရတော့သူချင်တို့ကတော့ကျွန်တော်တို့ကကျေးဇူးတော်ကိုအလွဲခံယူခဲ့တာပဲများကျေးဇူးတော်ဆိုတာကိုစားချင်တဲ့အစာစားရလို့ကိုကိုချင်တဲ့အဝတ်ဝတ်ရလို့ကိုနေချင်တဲ့အိမ်ရလို့ကိုတာယာချင်တဲ့ဘဝတစ်ခုကိုရလို့ဟိုတစ်ခုခုနော်သူတို့ဖြစ်ပေါ့နော်အသွေးအသားနဲ့ဆိုင်တဲ့အရာ တမမို့ကျွန်တော်တို့ရဲ့စိတ်ပိုင်းဆိုင်အောင်ဂျေနတ်စီတဲ့အရာတစ်ခုခုကိုကျွန်တော်တို့ရခဲ့ရည်ကျေးဇူးတော်လို့ကျွန်တော်တို့ကသလွဲသွားခံယူခဲ့တယ်။ဖခင်ကျွန်တော်ကိုကျေးဇူးပြုအဲ့ဒါတကယ်ကျေးဇူးတော်ပဲလို့ကျွန်တော်တို့ကသလွဲသွားခံယူခဲ့တယ်။တကယ်တမ်းဆိုဖခင်ကြီးရဲ့ကျေးဇူးတော်ဆိုတာဖန်ဆင်းရှင်ဖခင်ကိုကိုရတော်တိုင်ပဲဖြစ်တယ်။အဲ့ဒီဖန်ဆင်းရှင်ဖခင်ကိုကိုရ
အာဒံလိုမျိုးပေါ့။ဖန်ဆင်းခံတဲ့ဆိုင်တဲ့အရာခတ်သိမ်းပတ္တမကောင်းကင်အပါအဝေးမြေကြီးတပြည်လုံးမြေကြီးပေါ်မှာရှိသမျှအရာခတ်သိမ်းကိုသူကဖျားကြီးရဲ့အနိုင်ချင်းအပိုင်ပေးချင်းခံရတဲ့အခါမှာသူ့လောက်ပြည့်စုံတဲ့ဘဝကနော်သူ့လောက်ပြည့်စုံတဲ့ဘဝဘယ်သူမှမရှိဘူးတက္ကပါလုံးကိုပိုင်တယ်လေရှိသမျှမြေရှိသမျှတိပင်းရှိသမျှအကောင်ရှိသမျှနော်ပေလေဒီရေချိုးရေငါရှိသမျှအလုံးသူမပိုင်တဲ့မြေကွက်သူမပိုင်တဲ့ရေကသူမပိုင်တဲ့တိပင်းသူမပိုင်တဲ့တိရစ္ဆာန်သူမပိုင်တဲ့ဖန်ဆင်းခံမှမရှိရှိသမျှအလုံးသူပိုင်ခဲ့တယ်သူကိုကြည့်တကယ်ကျေးဇူးတော်ပဲလို့ချီးမွားเสียအကြောင်းရှိဒါပေမဲ့တကယ်တမ်းကျတော့ဖျားခင်သူ့ရစီချင်းနဲ့ကျေးဇူးတော်အစစ်မဟာသူမရခဲ့ဖန်ဆင်းခါရခတ်တင်းကိုတော့သူပိုင်ခဲ့ပါတယ်သူရခဲ့ပါသူစိုးစားခဲ့ပါတယ်သူမှုလျော်ခဲ့ရပါဒါပေမဲ့ဖျားခင်မှုလျော်စီချင်းနဲ့ကျေးဇူးတော်အစစ်ဖြစ်တဲ့ခရစ်တော်အသက်ပင်ကိုသူမသုံးဆောင်ခဲ့ရဘူးအဲ့ဒီအသက်ပင်ရဲ့အရာတာသူမသိခဲ့ရဘူးအဲ့ဒီအသက်ပင်ရဲ့အသက်ကိုသူမတွေ့ကြုံမခံစားမမွေ့လျော်ခဲ့ရဘူးဒါကြောင့်မလို့စစ်မှတ်တော်ကျေးဇူးတော်နဲ့သူကလွဲချော်ခဲ့ရသူလွဲချော်ခဲ့ရအဲ့တော့ဖျားခီကတော့ကျွန်တော်တို့ကိုကျေးဇူးပြုအခုနပြောတဲ့ကျေးဇူးတော်ကိုပေးတယ်ကျေးဇူးတော်ဆိုတော့ကျွန်တော်တို့ကိုသူကဘယ်လိုပေးတယ်လူသားတိအဖြစ်ကိုခံယူတယ်မြေကြီးပေါ်မှာ33နှစ်ခွဲလူအနေနဲ့အသက်ရှင်တယ်ကားရိုက်ပေါ်မှာစီရီအဆုံးသတ်ခံခဲ့ရတယ်တေးကျူချင်းခံတယ်မရဏနိုင်ငံထက်တည်ဆင်းပြီးတော့၃ရက်မြောက်တော့နေ့မှာတည်ချင်းနေပြန်ရှင်လာတယ်အဲ့ဒီပြန်ရှင်လာတဲ့ခရစ်တော်ဟာကောင်းကင်ကိုပြတ်တက်ကြွသွားတယ်အဲ့ဒီတက်ကြွသွားတဲ့ခရစ်တော်ဟာအသက်ရှင်စေတတ်သောဝိညာဉ်အနေနဲ့ကျွန်တော်တို့ရဲ့ဝိညာဉ်ထဲကိုသူကပြပြီးတော့ကြွဝီကိမ့်မှုလာအဲ့ဒါကဖေအားကကျွန်တော်တို့ကိုသူ့ကိုယ်သူပေးလို့ရတဲ့ကျေးဇူးတော်အနေနဲ့အခုကျွန်တော်တို့ရဲ့အထက်ကိုကြွဝင်သွားတယ်။ဒါကြောင့်မလို့ဟေပြဲခုနဖတ်တဲ့ဆရာဆိုင်ဖတ်တဲ့အထက်မှာပါတယ်ဟေပြဲ10:29
ဲ့ကလစ်ကျန်းစာမှာရေးတာလာတယ်ပမာကျန်းစာမှာတော့မပြောတတ်ဘူးเนาะဖတ်ရတာတမျိုးကြီးပဲအဲ့ကလစ်ကျန်းစာမှာတော့ spirit of grace တဲ့ဂျေဇုတော်ဤဝိညာဉ်တော်လို့ပြောသုံးထားတယ်ဂျေဇုတော်ဤဝိညာဉ်တော်အနေနဲ့အဲ့ဒီဖခင်ကကျွန်တော်ရဲ့အထက်ကိုကိန်းဝူလာအဲ့တော့ဒီရဲ့နားထောင်တဲ့အထက်မှာအဲ့ဒီညီကိုပြောတာကျွန်တော်အရင်သဘောကျတယ်အခုကျွန်တော်တို့လက်ခံရရှိတဲ့ဂျေဇုတော်ကတဲ့ပုပ်ကူဖြစ်ယုံကောင်းသူကကျွန်တော်ရဲ့အထက်မှာလာပြီးတော့ကိန်းဝူနေတယ်အဲ့တော့ကျွန်တော်တို့ရထားတဲ့ spirit of grace ဆိုတဲ့ဂျေဇုတော်ကတဲ့ဝေလိုက်ထွက်လိုက်မလုပ်ဘူးတဲ့။တော့လာလိုက်မလာလိုက်အဲ့လိုမျိုးမလုပ်ဘူးတဲ့။အမြဲတမ်းကျွန်တော်ရဲ့အထက်မှာကိန်းဝူတည်ရှိနေတော့တယ်တဲ့။ဖခင်ကျွန်တော်တို့ပေးတဲ့ကြီးစုတော်ကဝေလိုက်ထွက်လိုက်မလုပ်ဘူး။တော့ဟိုလူမလာတာမဟုတ်ဘူး။အမြဲအစီအမြဲကျွန်တော်ရဲ့ဝိညာဉ်ထက်မှာ तू ကကိန်းဝူနေ။အာမင်။အဲ့တော့အဲ့ဒီဝိညာဉ်တော်ကနော် spirit of grace ဆိုတဲ့ကြီးစုတော်ရဲ့ဝိညာဉ်တော်အနေနဲ့အခုကျွန်တော်ရဲ့အထက်မှာသူကရှိနေအဲ့တော့ဒီကျေးဇူးတော်ကိုကျွန်တော်တို့ဖက်ကနေကောဘယ်လိုလက်ခံရရှိမလဲဆိုရင်ဟုတ်ကနာအေဖက်တစ်အငယ်6မှာချစ်တော်မူသောတားတော်ထဲကိုဘုရားကျွန်တော်တို့ထည့်လိုက်အဲ့ဒီချစ်တော်မူသောတားတော်ထဲကိုဘုရားကျွန်တော်တို့ထည့်ပြီးတော့ဘုရားရဲ့မျက်မှောက်တော်ထဲကိုခရစ်တော်ကကြွဝင်သွားတယ်ဘုရားရဲ့ရှေ့တော်ထဲကိုဘုရားရဲ့မျက်နှာသာထဲကိုဘုရားရဲ့မျက်မှောက်တော်ထဲကိုခရစ်တော်ကဝင်သွားတဲ့အခါမှာအဲ့ဒီခရစ်တော်ထဲကနေသိအိကလိချာဆာမှာရေးတာလည်းအရင်ကောင်းအခုမှတော့ဖတ်မိတော့ဟိုပါလေအရသာရှိလိုက် He grace us in Christ ခရစ်တော်ထဲမှာချစ်တော်မူသောတားတော်ဖြစ်တဲ့ခရစ်တော်ထဲမှာဘုရားကျွန်တော်တို့ကိုယေရှုပြုလိုက်တယ်တဲ့ယေရှုတော်နဲ့ကျွန်တော်တို့ကိုလုံထွင်းပြလိုက်ဘုရားကခရစ်တော်ထဲမှာကျွန်တော်တို့ထည့်ပြီးတော့ကျွန်တော်တို့ကိုယေရှုပြုလိုက်အဲ့တော့အဲ့ဒါကနေရာဖြစ်တယ် position ဆိုတဲ့နေရာဖြစ်တယ်အဲ့တော့ကျေးဇူးတော်ကနေရာတိုင်းမှာမရဆိုင်မှာဝယ်လို့တော့ဆိုင်မှာမရဘူးအပြည့်လောကမှာရတာမဟုတ်ဘူးကျေးဇူးတော်ဆိုတာကခရစ်တော်ထဲမှာပဲရှိတာခရစ်တော်ထဲမှာကိန်းဝုတဲ့၃ပါးတဖရာနော်၃ပါးတပါးဖရာရဲ့ပြီးမြောက်ပြည့်စုံခြင်းကအဲ့ဒီခရစ်တော်ထဲမှာပဲရှိတာအဲ့ဒီခရစ်တော်ထဲကိုဖရာကျွန်တော်တို့ထည့်လိုက်တယ်အဲ့ဒီကျေးဇူးတော်နဲ့ကျွန်တော်တို့ဖခင်ကယေရှုပြုလိုက်တယ်လှုပ်ထွေးပြလိုက်တယ်။ဒီနေ့ဖြစ်ဖခင်ရဲ့ဖြစ်ချင်းနဲ့ဖခင်ကကျွန်တော်တို့ယေရှုပြုလိုက်ပြီးကျွန်တော်တို့ဖက်ကနေဟိုဟာအဲ့ဒီညီကိုဆက်ဝင်ရတာအရင်ကောင်းတယ်။သူကဘာပြောလဲဆိုတော့ကျွန်တော်တို့ဖက်ကနေယေရှုတော်လက်ခံရရှိဖို့နာမတော်ကိုခေါ်ခြင်းပြီးတော့နော် prayer reading တွေအဲ့ဒါတွေကျွန်တော်တို့က practical လက်တွေ့เนาะအခြေခံအဲ့ဒီဟာတွေလှုပ်ဆောင်ခြင်းအဖြစ်လဲတဲ့ဝိညာဉ်သေးကိုပြလက်ပြန်ခြင်းအဖြစ်ပဲရတယ်ဂျေဇုတော်ကိုမြားတော်အဖြစ်ကကျွန်တော်တို့ကဂျေဇုတော်ကိုဟုတ်ကနာပြောတဲ့အတိုင်းပဲဂျေဇုတော်ကိုကျွန်တော်တို့ကအသွေးသားဆိုင်ရာနဲ့စိတ်ပိုင်းဆိုင်ရာမှာတွားပြီးတော့ခံယူတော့ကျွန်တော်တို့ကဂျေဇုတော်ခံယူတဲ့အေကံကမမမမဖခင်ကျွန်တော်တို့ကိုပြီးတဲ့ဂျေဇုတော်ကဝိညာဉ်အတွက်ပဲလေဥပမာကျွန်တော်တို့ကဘာဥကရေရပေါ့နော်ကဘာဥကရေကဖခင်ကအာဒါကိုပြောတယ်မာတယ်ဇာတော်နေ့မှာအေကာမတည်မယ်လို့ဘုရားသူပြောတဲ့စကားကရုပ်ခန္ဓာကိုပြောတာမှမဟုတ်တာဝိညာဉ်ကိုပြောတယ်လေဒါပေမဲ့ကျွန်တော်တို့အားလုံးကအဲ့ဒီကျမ်းစာသွားဖတ်ရုပ်ခန္ဓာလိုပဲသွားမြင်အဲ့တော့သူတကယ်သွားစားတဲ့နေ့တော့သူကတည်မှမတည်တာသူ့ရဲ့ရုပ်ခန္ဓာကဒါပေမဲ့သူဝိညာဉ်ကချက်ချင်းတည်တယ်လေပြောတဲ့ဖခင်ကနာဝိညာဉ်ဖခင်ကျေးဇူးပြုတဲ့ဖခင်ကလည်းနာဝဉ္ညီဖခင်ဖြစ်တယ်ဆိုရင်သူပြောတဲ့စကားဟာနာဝဉ္ညီအတွက်ဖြစ်တယ်။နာဝဉ္ညီကိုပဲသူကဥထိတ်ထားပြီးတော့နာဝဉ္ညီကိုပဲရည်ရွယ်ပြီးတော့ပြောနေတာဖြစ်တယ်။အခုလည်းဒီတိုင်းပါပဲကျွန်တော်တို့ကကျေးဇူးတော်ကျေးဇူးတော်လို့ပြောရင်ယုတ်ဝတ္ထုဆိုင်ရာအမောကြီးအသွေးသားဆိုင်ရာမောကြီးစိတ်ပျော်ရွှင်ခြင်းဆိုင်ရာတစ်ခုခုကိုကျွန်တော်တို့ရသွားလို့ရှိရင်အဲ့ဒါကျေးဇူးတော်ဆိုပြီးတော့ဖခင်ပြုတဲ့ကျေးဇူးကိုကျွန်တော်တို့ကအင်္ဂါအမားနဲ့တွားပြီးတော့ဆက်ဆံခံယူဘယ်လောက်လွဲတယ်လဲဆိုပြီးတဲ့ဖခင်ကဝိညာဉ်အတွက်ပြီးတာခံယူတဲ့ကျွန်တော်တို့ကစိတ်ပိုင်းဆိုင်ရာနဲ့အသွေးသားပိုင်းဆိုင်ရာနဲ့ရုပ်ဝတ္ထုပိုင်းဆိုင်ရာနဲ့ကျွန်တော်တို့ကတွားလက်ခံပြီးတဲ့လူနဲ့ခံတဲ့ခွဲကကြိုက်မှမကြိုက်တာဥမာကျွန်တော်တို့ကရေတွားခတ်တာဟိုဘုတ်ဟိုလေစကံနဲ့ရေတွားခတ်တယ်လို့ဖြစ်နေတယ်လေ
ยีโบสกานเนี่ยตัวเข้าลูกบายามเนี่ยบ้ามายามมันพบเลยสิ่งเราจะนรู้เลยดีได้ไหมพิวเดจิซูพิวเดพยาปีเดจิซูดูฮะดูเย็นนาวุ่นีตัวเบพยากะจิซูดูสุรันดูเย็นนาวุ่นีตัวเบแล้วจำโลพยาเยจิซูดูกูจะนรู้คันยูชินเนสุยพยาเยจิซูดูกูไม่เหลือชินเนพยาเยจิซูดูจะนรู้กับเสสันชินเนสุยวุ่นีเทมาเนมาวุ่นีเทมาชิมาวุ่นีอาพิเบจะนรู้ว่าพยาเยจิซูดูกูเสสันรู้ยากไม่เหลือรู้ยากแต่ชาวบ้านอิงกามาลาตงพิมพ์ชิบวุ่นยิ่งดูเบะพยายามจะจีรุโรเสสันโลยาแต่จำโลวุ่นยิ่งเทมาพยานีปุวุ่นยิ่งเทมาเวเลจิปุวุ่นยิ่งเทมาเวเนาะเอกลิจันสาดิมาลียิทาระกาวเนจโนรุกาวุ่นยิ่งเทพยาเลวุ่นยิ่งเทพยาเลวุ่นยิ่งเทพยาเลพิโอรากาลุยเดเนาะขณะขณะพยาเลบาจิโลเลสุขณะขณะพิเทโลเลขณะขณะพิเทโรขณะขณะพยาเลเนาะโอ้ดคียิชูเวคโคโควะเนาะขณะขณะพยาเลขณะขณะพยาลาတကယ်တော့ဆိုအဲ့လိုခဏခဏပြန်မလာစီချင်းခဏခဏပြန်မလဲစီချင်းဖျားဘာကြောင့်လဲဆိုယေရှုဟာမြေကြီးပေါ်မှာအသက်ရှင်တဲ့33နှစ်ခွဲကိုကြည့်ယေရှုဟာဘယ်တော့ကမှဝိညာဉ်ထဲကိုပြန်မလဲပြန်လဲစရာလည်းမလိုဘာကြောင့်လဲဆိုသူကဝိညာဉ်ရဲ့ပြပကိုတခါမှမထွက်ဘူး He remain in the spirit သူဟာဝိညာဉ်ထဲမှာပဲတက်တက်လုံးနေဝိညာဉ်ထဲမှာပဲတက်တက်လုံးရှင်ဝိညာဉ်ထဲမှာပဲတက်တက်လုံးမှုလျော်ဝိညာဉ်ထဲမှာပဲတက်တက်လုံးသူမှုလျော်ပြီးအသက်ရှင်ဒါကြောင့်မလို့ယေရှုကပြန်လာစရာမလိုဘူးသူအပြည့်မထွက်ဘူးလို့ဒါပေမဲ့ကျွန်တော်တို့ကခဏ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 အပြည့်ထွက်နေတာတဲ့အပြည့်ပဲရောက်နေတာကများဒါကြောင့်မလို့ကျွန်တော်တို့ကနော်ဝိညာဉ်ဖက်ကိုပြန်လှည့်လာရင်လည်းကျွန်တော်တို့ကသွားကျင်နာတာကများတယ်အိုးတခေယေရှုဆိုပြီးပြီးတော့ဝိညာဉ်ထဲကိုပြန်လှည့်လာရင်လည်းသွားကျင်နာတာကများတကယ်တမ်းဆိုအဲ့ဒီလောက်နဲ့ဖျားမကျင်နာဘူး remain in the spirit dwell in the spirit ဝိညာဉ်ထဲမှာကြာကြာနဲ့နေဖို့လိုတယ်ဝိညာဉ်ထဲမှာကျွန်တော်တို့ကိန်းဝူးနေဖို့လိုတယ်ဖျားကျွန်တော်တို့ရဲ့ဝိညာဉ်ထဲမှာလာကိန်းဝူးပြီးတော့တည်နေတယ်လို့မျိုးပဲကျွန်တော်တို့ဟာဝိညာဉ်ထဲမှာသွားတည်ပြီးတော့အကြာကြီးနေဖို့လိုတယ်အဲ့ဒါမှခုနပြောတဲ့ကျေးဇူးတော်ဆိုတဲ့ဟာကျွန်တော်တို့ကထိတွေ့ဆက်ဆံလို့ရဖျားပြုတဲ့ကျေးဇူးတော်တနည်းအားဖြင့်ပုဂ္ဂိုလ်တော်ဖြစ်တဲ့ကျေးဇူးတော်ဆိုတဲ့ပုဂ္ဂိုလ်တော်ဖြစ်တဲ့ဖန်ဆင်းရှင်ဖျားကိုတော်တိုင်ကိုကျွန်တော်တို့ကတွားပြီးတော့ဆက်ဆံမှုလျော်လို့ရအဲ့တော့ကျွန်တော်တို့ကနော်နောက်တစ်ခုကကျွန်တော်တို့ကနော်ခုနပြောတဲ့အတိုင်းပဲနေရာမားတယ်လေဖျားပြုတဲ့ကျေးဇူးတော်ဆိုတာခရစ်တော်ထဲမှာပဲရှိတာဝိညာဉ်ထဲမှာပဲရှိတာကျွန်တော်တို့ကအပြည့်မှာသွားရှာလောကထဲမှာသွားရှာဖရာကြီးစုတော်မရှိဘူးခုမှာဖရာရဲ့ကြီးစုတော်ဆိုတာကနောက်တစ်ခုကတည်ချတယ်ဖရာပြုတဲ့ကြီးစုဆိုတာဖရာပေးတဲ့ကြီးစုတော်ဆိုတာကျွန်တော်တို့လူချင်းနဲ့ဟာမဟုတ်ဘူးကျွန်တော်တို့ရဲ့အသွေးသားဟာနဲ့ဘလို့မှမကိုက်ဘူးဘလို့ညညမကိုက်ဘူးဖရာပြုတဲ့ကြီးစုတော်ဆိုတာဖရာခေကိုတော်တိုင်တနည်းအားဖြင့်ဝိညာဉ်အတွက်အစာဝိညာဉ်အတွက်အာဟာရဝိညာဉ်အတွက်အတက်ဝိညာဉ်အတွက်အရာခတ်သိမ်းဖြစ်ဝိညာဉ်အတွက်လင်ယောက်ကြားဝိညာဉ်အတွက်နော်တတို့သားဝိညာဉ်အတွက်အရာခတ်သိမ်းဖြစ်နော်အရာခတ်သိမ်းလို့ပြောရင်နော်ခုနပြောတယ်နော်အရာခတ်သိမ်းလို့ခရစ်တော်ဟာအရာခတ်သိမ်းဖြစ်တယ်လို့ပြောလိုက်ရင်လည်းကျွန်တော်တို့ကကိုလူချင်းတဲ့ဟာတန်းပြီးတော့မြည်ရောက်အရာခတ်သိမ်းဖြစ်တယ်လို့ပြောတာနဲ့လေကိုလူချင်းတဲ့အေကိုလူချင်းတဲ့ကားကိုလူချင်းတဲ့ပစ္စည်းဥစ္စာပဲတန်းမြည်ရုပ်ဝတ္ထုဘိုက်ဆိုင်ရာအသီးတာဘိုက်ဆိုင်ရာစိတ်ပျော်ရွှင်မှုဖြစ်စေတဲ့အရာကိုပဲတန်းပြီးတော့မြည်ရောက်အခုခရစ်တော်ဟာအရာခတ်သိမ်းဖြစ်တယ်လို့ပြောရင်ကျွန်တော်တို့ရဲ့ဝိညာဉ်အတွက်အရာခတ်သိမ်းဖြစ်တယ်လို့ပြောချင်တယ်ဝိညာဉ်အတွက်လူအတ္တမြအရာခတ်သိမ်းဖြစ်တယ်ဒါကြောင့်မလို့ဖခင်ရဲ့ကြီးစုတော်ကြီးစုပြုတဲ့ဖခင်ကတော့ခုနပြောတဲ့အတိုင်း process ဆိုတဲ့အဲ့ဒီဖြစ်စဉ်တွေကိုဖြတ်တန်းပြီးတော့လူစားတိအဖြစ်ကိုခံယူခြင်းလူအနေနဲ့33နှစ်ခွဲအသက်ရှင်ခြင်းကားစီတိတ်တခံရချင်းเนาะသုံးရမြောက်တော့နေ့မှာမရဏနိုင်ငံရဲ့အောက်ချင်းကနေတည်ချမ်းနေပြတ်ရှင်ထားမြောက်လာချင်းမြေကြီးပေါ်ပြတ်တက်လာတဲ့ပြည်တော်မြေကြီးပေါ်ကနေတတ္တရာကောင်းကင်ဘုံကိုတက်ကြွားသွားတယ်အဲ့ဒီတက်ကြွားသွားတဲ့ခရစ်တော်ဟာအသက်ရှင်စီတတ်တော်ဝိညာဉ် Spirit of Grace ဂျေဇူးတော်ဤဝိညာဉ်တော်အနေနဲ့ကျွန်တော်ရဲ့အထက်ကိုကြွဝင်တာအဲ့ဒီဂျေဇူးတော်ဤဝိညာဉ်တော်ကိုအခုကျွန်တော်တို့ရဲ့ဝိညာဉ်ထဲမှာကျွန်တော်တို့ကလက်ခံရရှိတာ
အဲ့တော့အဲ့ဒီ ဝိညာဉ် တော် ਨੇ ကျွန်တော်တို့က နေ တိုင်း မွေ့လျော်ဖို့ ခုန ပြောတဲ့ အတိုင်း ပဲ ကျွန်တော်တို့ ရဲ့ ဝိညာဉ် ထဲ မှာ ပဲ ကျွန်တော်တို့က နေ ဖို့လို အခု က ကျွန်တော်တို့ ယုံကြည် သူ တွေ ရ နေရာ မှာ ကျွန်တော်တို့ နေရာ မှာ တယ် လို့ ပြောတဲ့ ခါမှာ အခု ကျွန်တော်တို့ ရဲ့ အသက် ရှင် ခြင်း ကို ကျွန်တော်တို့ စမ်းစစ် တဲ့ ခါမှာ ဝိညာဉ် ထဲ မှာ မရှိ ဘူး ဆိုတာ သိတာ ကျွန်တော်တို့ ရဲ့ လူမျိုး လား ထိ ကျွန်တော်တို့ မကြိုက် အဲ့ဒါ ဆို ကျွန်တော်တို့ ရဲ့ အတွေ့ အသား ထဲ မှာ ကျွန်တော်တို့ လူမျိုး ထဲ မှာ သွား ရှင် နေတယ် လေ ကျွန်တော်တို့ရဲ့စိတ်ပိုင်းဆိုင်ရာအလိုမကျတဲ့အရာတွေကျွန်တော်တို့ကြိုက်တဲ့အလူကျွန်တော်တို့ကြိုက်တဲ့ကျွန်တော်တို့ရဲ့ခံယူချက်တွေကိုလာထိကျွန်တော်တို့မကြိုက်အဲ့တော့ကျွန်တော်တို့ကစိတ်ထဲမှာကျွန်တော်ရဲ့စိတ်ဆွဲလန်းခြင်းကျွန်တော်ရဲ့စိတ်ထဲမှာတက်ရှင်ကျွန်တော်တို့ရဲ့ဝိညာဉ်ထဲမှာမရောက်သေးဘူးမရှင်တတ်ဘူးအဲ့တော့ကျွန်တော်တို့ကဖရာရဲ့ကြီးရွယ်ချက်ပြပလို့ပြောရင်
ပျော်ရွှင်မှုထဲမှာကျွန်တော်တို့အဲ့မှာပဲသွားတော့တာရနေအဲ့ဒါဆိုရင်ကျွန်တော်တို့ဟာဖះပြုတဲ့ကျေးဇူးတော်နဲ့အမြဲတမ်းလွဲနေမှာတေချာတာကတော့ဖះကသူ့ကိုယ်သူကျေးဇူးတော်အနေနဲ့ခရစ်တော်ပြန်ရှင်ပြီးတဲ့နေ့ကနေစပြီးတော့အခုနေ့တိုင်းပေးနေတယ်ရက်တိုင်းပေးနေတယ်အချိန်တိုင်းပေးနေတယ်နေ့ညမပြတ်ပေးနေတယ်ခုနဆရာဆိုင်ဖတ်သွားတဲ့ထဲမှာနောက်သူပြောသွားတဲ့ဟာထဲမှာကျမ်းစာတအုပ်လို့ရဲ့အဆုံးအဲ့ဒီကျမ်းပိုက်ပေါ့နော်ကျွန်တော်အဲ့တခုခေါက်လောက်ပြန်ဖတ်ချင်တယ်ဗျာဒိတ်ကျမ်း20:27မှာငါဒီအလီအမြာလာမိမံပေဤသူဤအရာများကိုတက်တည်ခံတော်သူမိတ်တော်မူ၏အာမင်သခင်ယေရှုကြွလာတော်မူကငါတို့သခင်ယေရှုခရစ်ယေရှုတော်သည်တတ်ရှင်းသူအပေါင်းတို့၌ရှိစေတည်းတဲ့ငါတို့သခင်ယေရှုခရစ်ယေရှုတော်သည်တတ်ရှင်းသူအပေါင်းတို့၌ရှိစေတည်းတဲ့အဲ့တော့ကျမ်းစာတအုပ်လို့ရဲ့အဆုံးသတ်ကယေရှုတော်ဟာတဲ့တတ်ရှင်းသူအပေါင်းတို့၌ရှိစေတည်းဆိုတာအဲ့ဒီယေရှုတော်ကကျမ်းစာတအုပ်လုံးတနည်းဖြစ်ပြောကျွန်တော်တို့ရဲ့အသက်တာတစ်လျှောက်လုံးနေရောညာရောအမှုရာတိုင်းအချိန်တိုင်းမှာအဲ့ဒီကျေးဇူးတော်ရဲ့မဆာပီးခြင်းထောက်ပါပီးခြင်းလို့အရေးတပတ်တော့လာမသိဘူး။နော်ကျွန်တော်တို့ဖတ်တဲ့အမှာအထက်မှာပါတယ်။အဲ့ဒီအထက်မှာယေရှုခရစ်၏ဝိညာဉ်တော်မဆာသည်ဖြစ်။အဲ့ဒီလိုမှကြတော့ယေရှုခရစ်ရဲ့ဝိညာဉ်တော်ကျွယ်ဝစွာမဆာသည်ဖြစ်လို့အဲ့လိုရေးထားတယ်။ကျွယ်ဝစွာမဆာသည်ဖြစ်တဲ့အဲ့ဒါနဲ့နော်တိချဖတ်ကြည့်တဲ့အခါမှာဖူနှုတ်ဒီမှာတိချဖတ်ကြည့်တဲ့အခါမှာယေရှုရဲ့ဝိညာဉ်အကြောင်းကိုရေးထားတာကျွန်တော်အရင်သဘောကျတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကနော်ခရစ်တော်ရှင်ပြီးတယ်နော်ခရစ်တော်ကရှင်ပြီးတယ်ဖခင်အသက်နဲ့ရှင်ပြီးတယ်ခရစ်တော်ကရှင်ပြီးတယ်သူကကျွယ်ဝတယ်ဆိုပြီးတော့ကျွန်တော်တို့ကအဲ့ဒါဝင်ကတာခံယူတာကများတယ်။ဘာလို့ဆိုကျွန်တော်တို့ကလူလေနော်ခရစ်တော်ကဖခင်သားနော်လူရဲ့ဖြစ်ခြင်းဟိုကခရစ်တော်ရဲ့ဖြစ်ခြင်းကျွန်တော်တို့ကအဲ့ဒီကျွယ်ဝတဲ့ခရစ်တော်ရဲ့ဖြစ်ခြင်းကိုလိုအပ်တာ။တကယ်တမ်းဆိုရင်ခရစ်တော်ကကျွန်တော်တို့ရဲ့ထဲကိုကြွဝင်လာတဲ့အခါမှာယေရှု၏ဝိညာဉ်ဆိုတဲ့ယေရှုရဲ့ဖြစ်ခြင်းယေရှုရဲ့လူသားဖြစ်ခြင်းကိုလည်းယူဆောင်လာတာဖြစ်တယ်။အဲ့ဒီကျွယ်ဝတဲ့ဂျေဇုတော်ဆိုတဲ့အရာအားလုံးပါဝင်သောဝိညာဉ်တော်ထဲမှာလူသားယေရှုရဲ့ဝိညာဉ်လည်းပါတယ်။အဲ့တော့အဲ့ဒီလူသားယေရှုရဲ့ဝိညာဉ်ဘာကြောင့်ပါလာရသလဲ။ကျွန်တော်တို့ကလူသားဖြစ်ပြီးသားပဲလေ။ဖျားသားဖြစ်ခြင်းပဲလို့အပ်တာလူသားပဂတိရှိပြီးသားလေဖျားပဂတိပဲလို့အပ်တာဒါပေမဲ့ तू ကအဲ့ဒီလူသားပဂတိလူသားဖြစ်ခြင်းပါယူတင်းလာကျွန်တော်ရဲ့အแทးๆကိုအဲ့ဒီလူသားဖြစ်ခြင်းလူသားပဂတိဘာကြောင့်ယူတင်းပြီးတော့ကျွယ်ဝစွာထောက်ပတ်ပြီးသေးတယ်တဲ့ဘာကြောင့်လို့အပ်တယ်လဲဆိုတော့ကျွန်တော်တို့လူတွေအားလုံးဟာလူအနေနဲ့တော့မှကျွန်တော်တို့ကမအောင်အသက်မရှင်တတ်ဘူး proper human living တဲ့လူအနေနဲ့ဘယ်လိုအသက်ရှင်ရမလဲဆိုတာကျွန်တော်တို့ကအသက်မရှင်တတ်ဘူးဖခင်သားအနေနဲ့မပြောနဲ့ဖခင်အသက်နဲ့ရှင်ဖို့မပြောနဲ့လူအသက်အနေနဲ့လူအနေနဲ့ဘယ်လိုရှင်ရမလဲဆိုတာကိုကျွန်တော်တို့ကမရှင်တတ်ဘူးဒါကြောင့်မလို့အဲ့ဒီလူသားယေရှုဟာသူမြေကြီးပေါ်မှာအသက်ရှင်ခဲ့တဲ့33နှစ်ခွဲဟာလူတယောက်အနေနဲ့အဖဖခင်ဖြစ်တဲ့ဖခင်တစ်ခုကိုသူဘယ်လိုနာခံရမလဲသူဘယ်လိုဝခံရမလဲသူဘလိုမိခိုရမလဲဖခင်ရဲ့ဖခင်ကိုသူဘလိုခွင့်ပြုရမလဲဖခင်ရဲ့အလိုကိုသူဘလိုဝခံရမလဲဆိုလူတယောက်အနေနဲ့ proper
human living in the world. Lu tia oni ne man kan soa blu atet shi ya me soa yishu be shin tat da a di lu da yishu ga chano ro ma ma shi bu chano ro ga no na khan chin ne chin na khan ma na khan chin ne chin ma na khan chano ro ye lu phit chin ga jat sin pi da lu phit chin phi ro jaw mlo a pi ne yo shet twa na su ne yo shet twa chano ro ye lu da phit chin ha ma man do bu pou ma man do jat ma pi do da jaw mlo Yishuye winye masa topa bichin luda yishuye winye topa masa bichin sure jizu rogule chono roga lu adapide. Crido ye payata ye jwe wade winye topa masa bichin ule lu adlu. Yishuye luda winye topa masa bichin le chono roga tu lu ad. Ludiyo ni ne chono roga blu ateshiyam ne sramishin tabene. Luda tiao ni ne, rao ma ma shi ta bene, piya ta tiao ni ne shi bu su ra, bulu ma ma pina. Da jang mo yi shu ha mi ji po ma, tu shi ke de, san chen mi de, luda ye ate shi chen miu. Piya gu wu kane, piya gu mi ku re, a ma shi ba wu tu. A ma shi de lu tiao be, da me a shi de piya gu bulu mi ku ya me. Piya gu bulu petu ya me. Am Shibabu to Pinyam Shibabu, to a swam Shibabu to the Gom Shibabu. Damet to Piago Bodo, quit you yatne. E edda Ludia on the net, ye sugar shintata. Eddie to shintate Lubuagu, a kuchen rea temale, Jue Waswa, Topa, Masa be the Jizuro on the net. Genoria temala, be your game winning that shit. The jam lole, no, Genoria temala, game wood, Payaya Jizuro Sura, Crito Kuro time. Piakuro time, ne yamapia, si semapia, genuru, topa binide, masa binide, no. Jansat olo ye a song dama, jizudo ne a song tatu, genuru buata te talo, asa a so leas, no. Aya cutting eddy jizuro gabe, masa bidwa bushide sure, no geno kanzaya de, ya negu, piane bido sisibu ngabare. Amen. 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 Amen.